ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒေတာနဲ့ဒိမဲ့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ပွဲထိုးသက်ခြင်းနေပြီဖြစ်ကြောင်းအချက်ပြလာတဲ့ရိုင်းနီးယားဒေဗစ်တာရဲ့အကြောင်းအရာနဲ့ ရိုင်းနီးယားဒေဗစ်တာကတော့ပြီးခဲ့တဲ့ဇူလိုင်လ၂၇ရက်နေ့မှာတော့ကသူ့အနေနဲ့ပွဲထိုးသက်ခြင်းကြောင့် ဒါကြောင့်ဝမ်ချန်ပီယံရှစ်ဘက်ကလည်းရိုင်းနီးယားဒေဗစ်တာကိုပြိုင်ဘက်ရှာပေးရတဲ့တော်တော်ခက်ခဲနေတဲ့ပုံပါပဲ။ပြိုင်ဘက်ရှာလို့ပဲရိုင်းနီးယားဒေဗစ်တာရဲ့ပွဲကမဖြစ်လာသေးတာလား။ဒါမှမဟုတ်စီးပွားရေးပဲကြည့်တဲ့ပရိုမိုတာကရိုင်းနီးယားဒေဗစ်တာရဲ့ကစားပုံကပရိသတ်တွေကသိသဘောမချလို့ရိုင်းနီးယားဒေဗစ်တာဟာပရိသတ်စိတ်ဝင်စားမှုနည်းတဲ့အချက်တွေကြောင့်သူတို့ဝင်ငွေရ
ဒါရှိမှာအောင်လာကလည်းစာကြွတ်တက်ကိစ္စမပြီးသေးပဲအခြားမီရဝိတ်ဖိုက်တာတွေကလည်းပွဲမထိုးရသေးလို့မီရဝိတ်တန်းအတန်းဆိုင်မှုပြင်းထန်ခြင်းမရှိပဲပြင်းစရာကောင်းတဲ့ဝိတ်တန်းတစ်ခုဖြစ်နေပါတယ်ပွဲထိုးခြင်းနဲ့ပြီးဆိုတဲ့ရိုင်းရတဝတာကိုပေးချိန်မှာဝမ်းချမ်းမြေရှိဘက်ကပွဲတည်ပြီးမလဲဘယ်ဖိုက်တာနဲ့ပွဲဖြစ်လာမလဲဆိုတာတော့ဆက်လက်စောင့်ကြည့်သွားကြရမှာဖြစ်ပါတယ်
တို့ရဲ့ channel ကို subscribe လုပ်ရသေးရင် subscribe လုပ်သွားကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာပျော်ရွှင်ဝင်ကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ